မင်္ဂလာပါရှင်2023ခုနှစ်အောက်တိုဘာလ14ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယို NUG ပြည်တွင်သတင်းအကောင်းအဆင့်တွေကိုဖတ်ကြားပေးသွားပါမယ်စစ်ကောင်စီက MCA နှစ်ပတ်လည်လုပ်မယ်ဆိုတာဟာအင်မတန်မှမျက်နှာပြောင်တိုက်ရကြပြီးဂုံသိက္ခာမဲ့တဲ့လောက်ရက်ဖြစ်တယ်လို့ယာယီသမရပြောကြားတဲ့သတင်းအော်စတြေးလျနိုင်ငံမဲဘုံမြို့၌မြန်မာဆောင်များမြန်မာကျမ်းမာရေးမိသားစုဝင်များ American Diasporas နဲ့ဒေါက်တာဇော်ဝီဆိုတို့တွေ့ဆုံရာကျမရင်းနဲ့ပညာရေးကဏ္ဍများအတွက်ဩစတြေးလျဒေါ်လာ 9,500 ကျော်ပအဝင်လှူဒါန်းခဲ့ကြတဲ့တဲ့စစ်တပ်ရဲ့ရက်စက်ရုံမှမှုကြောင့်ပျော်ပြရမင်းခက်ခဲသည့်ခံစားရမှုများမှာမြန်မာပြည်သူများလူမျိုးရဲ့နိုင်ငံတကာ၏အကူအညီလိုအပ်ကြောင်းကုလသမဂ္ဂမှတမန်ကြီးဦးကျော်မိုးထွန်းပြောကြားတဲ့တဲ့ပဲခူးရေးဘေးသင့်ပြည်သူများအတွက်ရမုံငွေလက်ခံရရှိသမျှကိုလှူဒါန်းသွားမှာဖြစ်လို့ NGP နဲ့ရောဟာဘေးဒဏ်ကူညီကယ်ဆယ်ရေးရမုံငွေအစီအစဉ်မှာပြည်သူများပါဝင်နိုင်တယ်ဆိုတဲ့တဲ့ကင်းဒီမျိုးသားများကာကွယ်တပ် KNDF B14 နှစ်နှစ်ပြည့်အခမ်းအနားကျင်းပတဲ့သတင်းပေါင်းဝင်ခြားသတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ရှင်။